အားလုံးပဲမင်္ဂလာပါ။အားလုံးပဲသတိဝရိယနဲ့နော်ကိုယ်လုံခြုံရေးအတွက်အားလုံးပဲသတိဝရိယနဲ့ကိုယ်လုံခြုံရေးအတွက်ကျန်းမာရေးအတွက်လုံခြုံရေးရဲ့ကျန်းမာရေးရဲ့ဒီကိစ္စကျန်းမာရေးရဲ့လုံခြုံရေးရဲ့လုံခြုံရေးရဲ့ကျန်းမာရေးရဲ့ဒီနှစ်ခုဟိုတည်တည်ချာချာဂရုစိုက်ပြီးတော့နေဖို့လိုတာပေါ့နော်။အခုအချိန်မှာဖြစ်နေတာဘာတွေဖြစ်လာလဲဆိုတော့ဒေါ်လာကြီးကလည်းအချိန်အတိုင်းအတာတစ်ခုရလာပြီ။ဒေါ်လာကြီးကလည်းအချိန်အတိုင်းအတာတစ်ခုရလာပြီ။အေးအေးကြီးအေးအေးကြီးတော့ကျွန်တော်ကိုနားလည်ပေးပါလေဒါသူတို့ရခိုင်တိုင်းရင်းသားတွေကြားထဲမှာကျွန်တော်ကိုနားလည်ပေးဆုံးပေါ့နော်ဒါဟိုပုံကိုရေးခင်လို့လည်းဖြစ်ကောင်းဖြစ်မှာပေါ့ဒါကကျွန်တော်နားမလဲဘူးပေါ့နော်။အေးအေးကြီးနဲ့ကျွန်တော်လည်းမောင်နှမလိုပဲရှိတယ်အဘွားပေါ့အေးအေးကြီးကိုပြောတာ။အာရန်ဝင်းပေါ့နော်လင်းသူပေါ့အဲ့တော့အဓိကကဟိုကျွန်တော်ခေါင်းစဉ်ပေးထားတယ်အဲ့ခေါင်းစဉ်ပေးထားတာဘာလဲဆိုတော့နေရွက်ကြိုက်ဖို့လို့နေရွက်ကြိုက်ဖို့လိုတယ်ဆိုတာခင်ဗျားတို့စကားပုံလေးတစ်ခုနဲ့ပြန်ပြောပြမယ်တစ်ချိန်လုံးကတခိုးတယောက်ကเนาะတခိုးတယောက်ကဓမြဖြစ်သွားတယ်ဓမြကနေပြီးတော့ तू ကဟိုဘယ်လိုပြောမလဲဆိုတော့ဟိုတပုံဖြစ်သွားတယ်နောက်ဆုံးကျတော့သူ့ကိုကြိုးစင်ပေးပြီးတော့တတ်ဖို့လုပ်တဲ့အချိန်မှာ तू ကအမေကိုခေါ်ပြောတယ်ကျွန်တော်အမေနဲ့ကျွန်တော်စကားပြောကျင်တယ်ပေါ့ဟိုမှာသူ့သေခါနီးဆိုတော့တတ်ခါနီးတတ်ခါနီးနေပြီသူ့ကိုတတ်ခါနီးတဲ့အချိန်မှာဩဇာပေါ့မင်းနောက်ဆုံးမင်းရဲ့မျှော်လင့်ချက်ကပါလေမင်းနောက်ဆုံးမင်းဘာပြောကျင်လဲဆိုတော့ကျွန်တော်အမေကိုကျွန်တော်စကားပြောကျင်နေတယ်အဲ့တော့ तू ကဘယ်လိုပြောလဲဆိုတော့အမေသူ့ကိုလက်ပြတ်ညိုးနေတယ်လက်ထိပ်တွေပါတယ်လို့ခတ်ထားတာကိုခတ်ထားတဲ့အခါကျတော့ तू ကအမေနာကိုတိုးတိုးလေးကပ်သွားပြီးတော့အမေကိုသာစကားတိုးတိုးလေးပြောကျင်နေဆိုပြီးလဲပြီးတော့နေရွက်ကိုက်ဖြတ်လိုက်ဟာဒီကောင်သက်ခါနေကြမှာဘာဖြစ်လို့နေရွက်ကိုကိုက်ဖြတ်လိုက်လဲပေါ့လူတွေကသိကျင်တယ်သိကျင်တဲ့အခါကျတော့ထပ်မေးတယ်မင်းဘာဖြစ်လို့နေရွက်ကိုကိုက်ဖြတ်လိုက်လဲအကယ်၍အမေဟာတဲ့ကျွန်တော်ငငယ်သခိုးလေးဘောရုံကဟတ်ကောင်လေးနေခိုးလို့မရဘူးနော်ဖွက်လို့မရဘူးနော်နေခိုးတာမကောင်းဘူးဆုံးမပြောဆိုဆုံးမခဲ့မယ်ပြောဆိုဆုံးမလို့မရလို့အရေးယူမယ်အပြစ်ပေးမယ်ဖန်ခိုင်းမယ်ဆိုလို့ရှိရင်ကျွန်တော်အခုလိုမျိုးပေါ့ဟိုဓမြတို့သဘုံတို့ဘဝကိုရောက်လာမှာမဟုတ်ဘူးတဲ့ကျွန်တော်အခုလိုမျိုးပေါ့သေးတမ်းကြတဲ့အထိသခိုးတွေဓမြတွေဖြစ်လာတာအမေမကောင်းလို့ပေါ့ဒါပုံမြင်လေးတစ်ခုကိုပြောပြတာပါခင်ဗျားတို့အားလုံးကြားဘူးနေတဲ့ပုံမြင်လေးပဲဒါနမူနာကိုပြောပြတာအဲ့ဒီတိုင်းပဲအခု NLD မှာရှိနေတဲ့သူတွေရှိတယ် NLD မှာရှိနေတဲ့သူတွေအားလုံးကဒေါ်အောင်ဆန်းစုကြည်ဒေါ်အောင်ဆန်းစုကြည်ဆိုပြီးသွားလို့မရဒေါ်အောင်ဆန်းစုကြည်ကစစ်တပ်ကိုအကာအကွယ်ပေးထားတယ်ဒေါ်အောင်ဆန်းစုကြည်ကလူ့အခွင့်အရေးချိုးဖောက်မှုတွေကိုမျက်ကွယ်ပြုထားတယ်ဒေါ်အောင်ဆန်းစုကြည်ကတိုင်းရင်းသားတွေကိုဟိုပပတ်ဆက်ဆက်နှိပ်ကွပ်ထားတယ်ဒေါ်အောင်ဆန်းစုကြည်ကတိုင်းရင်းသားတွေအပေါ်မှာလူမဆန်စွာဆက်ဆံခဲ့တယ်ဒေါ်အောင်ဆန်းစုကြည်ကရိုဟင်ဂျာတွေအပေါ်မှာလူမဆန်စွာဆက်ဆံခဲ့တယ်ဒေါ်အောင်ဆန်းစုကြည်ကနိုင်ငံတကာကိုသိတယ်မလားဟိုဂရုမစိုက်ဘဲနဲ့လှုပ်ခဲ့တယ်ဒေါ်အောင်ဆန်းစုကြည်ကဒါတွေကိုကျွန်တော်တို့အခု NUG အစိုးရကတည်တည်ချာချာသိဖို့လိုတယ်တည်တည်ချာချာရှင်းပြဖို့လိုကျွန်တော်ဟာဆရာနာရှင်ကိုပပတ်ဆက်ဆက်မုန်းတယ်ခမည်းကလည်းဆရာနာရှင်ကိုပပတ်ဆက်ဆက်အခုချိန်မှာမုန်းလာနိုင်မယ်စစ်တပ်ကနေပြီးတော့ဟိုအပြစ်မဲ့တဲ့ပြည်သူတွေကိုပစ်တတ်နေတာတွေရှိတယ်စစ်တပ်ကအနိုင်ကျင့်နေတာရှိတယ်စစ်တပ်ကရက်ဆက်နေတာရှိတယ်ခမည်းမုန်းလာနိုင်မယ်မင်းအွန်လိုင်းတို့တန်းရွှေတို့သိန်းစိန်တို့ဒီနေဝင်းတို့ဒီစစ်တပ်ကကောင်းနေမကောင်းတဲ့ဟာတွေအကုန်လုံးကိုကျွန်တော်တို့ကပြောနေလို့မရဘူးငါတို့အမေရငါတို့ကိုဆုံးမခဲ့လားဆိုတဲ့ကိစ္စအရေးကြီးတာနေဝင်းတို့တန်းရွှေတို့မင်းအောင်လိုင်းတို့နော်သိန်းစိန်တို့ဒီကောင်းလေးကောင်းတာမကောင်းတဲ့ကိစ္စကကျွန်တော်တို့ကိစ္စမဟုတ်ဘူးငါတို့အမေဟာငါတို့ကိုဆုံးမခဲ့သလားငါတို့အမေဟာငါတို့ကိုလမ်းညွန်ခဲ့သလားငါတို့အမေဟာငါတို့ကိုသွန်သင်ခဲ့သလားငါတို့အမေဟာငါတို့ကိုနီးမှန်လမ်းမှန်နဲ့သွားခိုင်းခဲ့သလားအဲ့ဒီဟာအရေးကြီးတာအဲ့တော့ NUG အစိုးရကအခုအသစ်ဖွဲ့ကျွန်တော်တို့ကအသစ်ကနေပြန်ဆမာလာအဆအနေပေါ့နော်အဆအနေပြန်ဆမာလာဗမာပြည်ကိုကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတနိုင်ငံအဖြစ်နဲ့ကုလသမဂ္ဂမှာရှိတဲ့လူအခွင့်အရေးတွေနော်ကုလဟိုဒီကမ္ဘာလုံးကချမှတ်ထားတဲ့စီမင်းစည်းကမ်းတွေနော်ဟိုလူသားဆိုင်ရာကျင့်ဝတ်တွေဒါတွေကိုလိုက်နာမဲ့အစိုးရလားဆိုတာနိုင်ငံတကာကမေးခွန်းထုတ်နေတာမေကွန်ထုတ်ယုံနေမဟုတ်ဘူးစောင့်ကြည့်နေတယ်အဲ့လိုစောင့်ကြည့်နေတဲ့အချိန်မှာခင်ဗျားတို့ NUG အစိုးရစဖွဲ့လိုက်တယ်အာဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်ပဲ
ဟုတ်တယ်ခင်ဗျားတို့အတွက်ကဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်ကသရေရှင်ရဲ့အရေးကြီးတယ်ခင်ဗျားတို့အတွက်ကဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်သည်သရေရှင်ရဲ့အရေးကြီးတယ်ဒါပေမဲ့ရခိုင်နေအတွက်ကြာလို့ရှိရင်ဒေါ်အောင်ဆန်းစုကြည်နဲ့ဦးဝင်းမြင့်ဟာငါတို့ရခိုင်နေကိုပြစ်တတ်ဖို့ဟယ်လီကော်ပတာနဲ့ပြစ်ဖို့လေယာဉ်နဲ့ပြစ်ဖို့အမိန့်ပေးတဲ့သူရိုဟင်ဂျာတွေဘက်ကကြီးတဲ့အခါကျတော့ဒေါ်အောင်ဆန်းစုကြည်ဟာစစ်တပ်ကိုလာပြီးတော့ကာကွယ်တဲ့မိမကြီးဟိုးကဘာကြီးอ่ะကြီးတဲ့အခါကျတော့ Oxford တက္ကသိုလ်ကကြီးရင်လေဒီမိမကြီးอ่ะဒီရမှာရတာယူပြီးတော့ဒီရမှာစားပြီးနားမလဲဒါကြောင့်မလို့ Oxford ကနေပြီးတော့ဓာတ်ပုံကြီးတွေဖြုတ်ချလိုက်ရတယ်ဒီလိုအခြေအနေမျိုးကိုခင်ဗျ UNG အစိုးရကဒါတော်ဆန်းစုကြည်ရဲ့သားသမီးတွေပဲလေ UNG အစိုးရဆိုတာအဟမ်း UG အစိုးရခင်ဗျာဇင်မာအောင်ပဲပြောခင်မမမျိုးပဲပြောဇော်ဝေဆိုးပဲပြောစာပဲပြောဇာစာပဲပြောပေါ့ဘသူတွေပဲခင်ဗျားတို့ကြိုက်တယ်လို့ပြောနေအဲ့ဒါအားလုံးဒီဒေါ်အောင်ဆန်းစုကြည်ရဲ့သားသမီးတွေကြီးပဲဒီသားသမီးတွေကိုဒေါ်အောင်ဆန်းစုကြည်ကဘာနီးလန်းနေသင်ပေးလိုက်တာလဲအခုကခင်ဗျားတို့နောက်တစ်ချက်ကကျွန်တော်အများတန်းပြောတယ်ဗမာပြည်ရဲ့ပြဿနာဟာရိုဟင်ဂျာပြဿနာတစ်ခုတည်းမဟုတ်ဘူးဗမာပြည်ရဲ့ပြဿနာဟာရခိုင်ပြဿနာတစ်ခုတည်းမဟုတ်ဘူးဗမာပြည်ရဲ့ပြဿနာဟာကချင်ပြဿနာတစ်ခုတည်းမဟုတ်ဘူးဗမာပြည်ရဲ့ပြဿနာဟာအစ္စလာမ်ဘာသာဝင်တွေရဲ့ပြဿနာမဟုတ်ဘူးဗမာပြည်ရဲ့ပြဿနာဟာတရုတ်တွေရဲ့ပြဿနာမဟုတ်ဘူးဗမာပြည်ရဲ့ပြဿနာအစုံဒီဆေးရနာရှင်ကဖြစ်စည်းသွားတာနှစ်ပေါင်း80ကျော်နှစ်ပေါင်း100ကျော်ပေါ့ပုံပြလေးလေးပြောလို့ရှိရင်ဒီလိုမျိုးပျက်စီးသွားတာအစအဆုံးအောင်မယ်ဆိုလို့ရှိရင်ဗမာပြည်ကိုဘသူချစ်တယ်လဲဗမာပြည်မှာဘသူနေခြင်းတယ်လဲချစ်တာနဲ့နေခြင်းတာနဲ့တောင်မတူသေးဘူးဗမာပြည်ကိုဗမာပြည်မှာဘသူနေခြင်းတယ်လဲနေခြင်းတဲ့သူကိုတရားဝင်မှုဖြစ်အောင်လုပ်ပေးရမယ်တာဝန်ကျွန်တော်တို့မှာရှိတယ်နေခြင်းတဲ့သူကိုတရားဝင်မှုဖြစ်အောင်လုပ်ပေးရမယ်တာဝန်ကကျွန်တော်တို့မှာရှိတယ်လူခိုးဝင်လာတာပဲဖြစ်နေ哦ခိုးဝင်လာတယ်ဆိုလို့ရှိရင်ကျွန်တော်တို့ကသူ့ကိုဖမ်းကြည့်ရမယ်အရေးယူပါပြီးတော့လို့ရှိရင်သူ့ကိုတစ်ချိန်လုံးခိုးဝင်လာတဲ့အမှုကြောင့်ဆိုပြီးတော့တသလုံးထောင်ချထားလို့ရတာမဟုတ်ဘူးထိုင်းနိုင်ငံလိုပဲတသလုံးထောင်ချထားလို့ရတာမဟုတ်ဘူးဗမာပြည်ကိုပြန်ပို့မလားမပို့ဘူးဆိုလို့ရှိရင်ဒီလူကိုငါတို့ကဘလို့မျိုးလူဖြစ်အောင်ပေါ့ကိုချင်းစာတရားနဲ့ကျွန်တော်တို့ကနေပြီးတော့လှုပ်ပေးရမယ်ဟာတွေရှိတယ်ဒါကနိုင်ငံတကာစည်းမျဉ်းနဲ့နိုင်ငံတကာဥပဒေတွေနဲ့စိုင်းနေကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုဟာကုလသမဂ္ဂကချမှတ်ထားတဲ့စီမင်းစည်းကမ်းတွေကိုလိုက်နာဖို့လုပ်တယ်။ဒါကြောင့်မလို့ UNG အစိုးရစဖြစ်တဲ့အချိန်မှာကျွန်တော်ပြောတယ်ရိုဟင်ဂျာတွေလည်းလက်သုံးချောင်းတွေထောင်ပြီးတော့တတ်မထောင်နဲ့။ရိုဟင်ဂျာတွေလည်းသိတယ်မလားမန်မထနဲ့။ UNG လည်းမန်မထနဲ့။ CRPH လည်းတတ်မထောင်နဲ့။ရခိုင်နေလက်လေဟိုဘလို့ပြောမလဲရခိုင်တွေကိုလည်းဘေးဖယ်မထားနဲ့။ဒါရခိုင်တွေမှာကျွန်တော်မကြိုက်တာရှိတယ်ကျွန်တော်မကြိုက်တာရှိလို့ရှိရင်ရခိုင်အကြောင်းကျွန်တော်စကားမပြောဘူးသူတို့ကကြံမှာသူတို့ဖန်တီးလိုက်မယ် AMB နဲ့သူတို့သွားလိုက်မယ်ပေါင်းကြည့်မယ်ပေါင်းလို့မရရင်ခွဲမယ်ခွဲလို့မရရင်ပြန်ပေါင်းမယ်အာဒါသူကသူဒီရခိုင်ဟိုဘလို့ပြောမလဲရခိုင်ပါတီတွေကသူကသူဇလန်းရှုပ်နေလိုက်မယ်ဒါသူကိစ္စနဲ့သူအဲ့ဒါကျွန်တော်ကိစ္စမဟုတ်ဘူးကျွန်တော်ကတော့ဟာပြောသင့်တဲ့ဟာပြောရတာကျွန်တော်ကတော့ပြောသင့်တဲ့ကိစ္စကျွန်တော်ပြောတာပဲလေပြောလို့မရလို့ရှိလို့ရှိရင်သူ့ကိစ္စပဲအခုရခိုင်နေအပေါင်းနေ꽌တယ်အပေါင်းနေ꽌တယ်꽌တယ်ပေါင်းနေ꽌တယ်ပေါင်းနေ꽌တယ်ပေါင်းနေရခိုင်နေပြန်ဖြစ်လိုက်တယ်ဘာဖြစ်လို့လဲရိုဟင်ဂျာကိစ္စအခုဟိုဘယ်လိုပြောမလဲအရေးပေါ်ကြီးဖြစ်လာတယ်ရိုဟင်ဂျာကိစ္စတခုတည်းဖြစ်လာတယ်ဆိုလို့ရှိလို့ရှိရင်ရိုဟင်ဂျာတခုတည်းကိစ္စဖြစ်လာတယ်ဆိုလို့ရှိရင်ရခိုင်နေလက်ပေါင်းနေ꽌တယ်ပေါင်းနေ꽌တယ်꽌တယ်ပေါင်းနေ꽌တယ်ပေါင်းနေအဲ့ဒါမျိုးတွေအကုန်ဖြစ်လာလိုက်တယ်အဲ့ဒီဟာကတော်လန်ရေးကိုအင်အားယုတ်ယော့အဲ့ဒါကတော်လိုင်းရေကိုအင်အားယုတ်ယော့စေတဲ့အပြင်မှာသေသွားတဲ့သူတွေကိုမထီမဲ့မြင်လုတ်တဲ့ကိစ္စလည်းဖြစ်တယ်။ဗမာပြည်ကြီးကရိုဟင်ဂျာကိစ္စတခုလည်းမဟုတ်ဘူး။ကျွန်တော်တို့ဗမာမွတ်စလင်တွေကိုယ်တိုင်ရိုဟင်ဂျာတွေနီးတူခံနေရတဲ့လူအများကြီးရှိတယ်။ကျွန်တော်ဟာကိုရိုဟင်ဂျာလို့ပြောတယ်ကျွန်တော်ရိုဟင်ဂျာတွေဘက်ကစာနာတယ်။ကျွန်တော်ကကျွန်တော်ရိုဟင်ဂျာပဲဘလောက်ပဲပြောပြောရိုဟင်ဂျာအဖြစ်ဘလောက်ပဲစာနာ
ဗမာမွတ်စလင်တွေနဲ့ရိုဟင်ဂျာတွေတက်တော့ပို့ဆိုးပြီးတော့ခံနေရတာရှိတယ်မိထီလာမှာဖြစ်နေတာတွေရှိတယ်ဒီတိုင်းမှာကရင်တွေလည်းခံနေရတာရှိတယ်တရုတ်တွေလည်းခံနေရတာရှိတယ်ခင်ဗျားတို့ဒီအရေးတော်ပုံကြီးမှာတရုတ်တွေလည်းပါတယ်နော်ဗမာတရုတ်တွေလည်းပါတယ်ဗမာတရုတ်တွေလည်းခံနေရတယ်ဗမာမွတ်စလင်တွေလည်းခံနေရတယ်ဒါကြောင့်မလို့တခုတည်းကို highlight မလုပ်ပါနဲ့တခုတည်းကို highlight မလုပ်ပါနဲ့အခုကအမခင်ဗျားတို့ကပြောနေကြဟာပြဿနာကြီးကဆောက်ရမ်းကြီးတယ်ဟောတိရမှာအာလူတွေအကုန်လုံးကအခုပြောနေကြတယ်တိရမှာအမေရိကန်အောက်လွှတ်တော်အမတ်ကမေးတယ်အာအမေရိကန်အောက်လွှတ်တော်အမတ်ကမေးတယ်တိရမှာရိုဟင်ဂျာအရေးကြောင့် UNG ကပြဿနာတွေတက်မယ်ကြော်မိုးထုံးကပြဿနာတက်မယ်ပေါ့ကျွန်တော်ပြောလိုက်မယ်ကျွန်တော်က UNG မှာရှိမယ်ကျွန်တော်ကကြော်မိုးထုံးနေရာမှာရှိမယ်ဆိုမင်းအမေရိကန်လွှတ်တော်ကိုယ်စားလှယ်တွေအကုန်လုံးဘောပဲလို့ပြောလိုက်ကျွန်တော်သာကြော်မိုးထိုးနေရာမှာရှိတယ်ဆိုလို့ရှိရင်မင်းတို့အမေရိကန်ရှိသမျှလွတ်တော်ကိုယ်စားလှယ်တွေအကုန်လုံးကမ္ဘာကုလသမဂ္ဂကိုပါဘောပါလို့ပြောလိုက်။စောက်ကယူကိုမဆိုင်ဘူး။ဘာဖြစ်လို့လဲ။ကျွန်တော်မှန်းနေတဲ့အတွက်ကျွန်တော်ဟာ UNG ကစောက်ယူလို့စောက်ဘောလို့လူကောင်းနေလုပ်နေတဲ့အောင်ဆန်းစုကြည်ထမိန်ခြုံနဲ့ဘဝကနေကျွတ်ဖို့အရေးကြီးတယ်။အဲ့ဒါကျွန်တော်ထပ်ပြောမယ်။ခင်ဗျားတို့တော်လန်ရေးလောက်ပဲဆိုရင် UNG ကလူတွေရော CRPH ကလူတွေရော UNG ကလူတွေရော CRPH ကလူတွေရောတိုင်းရင်းသားအဖွဲ့အစည်းတွေရောအောင်ဆန်းစုကြည်ထမိန်ချုံအောက်ကနေပြီးတော့ခင်ဗျားတို့လုပ်နေသည်ွေပြဿနာတက်လိမ့်မယ်ခင်ဗျားတို့ဗမာပြည်ဒီမိုကရေစီလိုချင်လားဗမာပြည်ဖက်ဒရယ်လိုချင်လားဗမာပြည်မှာလူ့အခွင့်အရေးတွေလိုချင်လားခင်ဗျားတို့လိုချင်လို့ရှိရင်အောင်ဆန်းစုကြည်ထမိန်ချုံအောက်ကနေအရင်ထွက်လာဒါကကျွန်တော်ကဘသူ့ဟောမှာကျွန်တော်နစ်နာစီခြင်းလို့ပြောတာလည်းမဟုတ်တိုင်းပြည်အတွက်ပြောတာခင်ဗျားတို့တိုင်းပြည်ကအခုချိန်ထိဘာမာလားမြန်မာလားလဲအခုချိန်ထိဘသူမှမသိသေးဘူး UNG လုပ်တယ်ဟိုရှိခိကလူကြီးတွေတည်တဲ့အတိုင်းဗမာပြည်ကိုဗမာလို့ပြောမလားဗမာလားမြန်မာလားမင်းစစ်တပ်ကပေးတဲ့မြန်မာအတိုင်းပဲဆက်သွားမှာလားအလံဟောစစ်တပ်ကလုထားတဲ့အလံအတိုင်းပဲဆက်သွားမှာလားဒါတွေကမေးစရာတွေရှိတယ်။ Okay ဒီဟာတွေက minor case ပြဿနာမရှိဘူးထားလိုက်အောင်။မင်းတို့အခုတကယ် major ကိစ္စတကယ်အရေးကြီးတဲ့ကိစ္စက UNG ကောင်တွေကအောင်ဆန်းစုကြည်ထမိန်ချုံအောက်ကလွတ်ပြီလား။အဲ့ဒီကိစ္စကအရေးကြီးတယ်။အခုကျွန်တော်ပြောပြမယ်။ကျွန်တော်ကသူများလို့ပေါက်ဖော်မလုပ်။ကျွန်တော်ကပြုံးပြလင်းလင်းပြောတာ။ကျွန်တော်က UNG မှာကျွန်တော်တာဝန်ရှိမယ်။ UNG မှာကျွန်တော်နေရမယ်ဆိုကျွန်တော်ပြောမှရှင်းရှင်းလေးမင်းတို့အမေရိကန်အောက်လွှတ်တော်အကောင်တွေအကုန်လုံးစောက်စက်ပိတ်ထားဆိုပြီးကျွန်တော်ပြောမှာ။ဘာဖြစ်လို့လဲ။မင်းတို့ငါတို့ဗမာပြည်မှာဒီမိုကရေစီအပြောင်းလဲရှိတယ်ဆိုပြီးတော့အောင်ဆန်းစုကြည်ကလူ့အခွင့်အရေးတွေချိုးဖောက်နေတယ်။ရိုဟင်ဂျာတွေကိုတတ်နေတဲ့အချိန်မှာဗစက်ပိတ်နေတာလဲမင်းတို့အမေရိကန်ပဲ။ကျွန်တော်ထပ်ပြောဦးမယ်နော်။ကျွန်တော်တို့ဗမာပြည်မှာလူ့အခွင့်အရေးတွေရှိနေတယ်။လူ့အခွင့်အရေးတွေချိုးဖောက်နေတယ်။တိုင်းရင်းသားဒေသတွေမှာသေးချေနေတယ်ပျက်စီးနေတယ်။โรฮิงญาတွေဒုက္ခရောက်နေတယ်ဗဇက်ပိတ်နေတာမင်းတို့အမေရိကန်ပဲမင်းတို့ဗဇက်ပိတ်နေတာမင်းတို့ကုလသမဂ္ဂပဲမင်းတို့ကုလသမဂ္ဂတို့အမေရိကန်တို့ကကျင့်ဝတ်စည်းကမ်းစည်းမျဉ်းတွေဖောက်ဖျက်ပြီးတော့မင်းတို့စောင့်ချက်မကောင်းတဲ့ကိစ္စငါတို့ UNG ကိုလာမပြောနဲ့လို့ကျွန်တော်ကပြောမှာအဲ့လိုပြောဖို့အတွက်ကကျွန်တော်ကအောင်ဆန်းစုကြည်ထမိန်ချုံအောက်ကနေလွတ်ဖို့လိုတယ်အဲ့ဒါကဗမာပြည်ရဲ့အခုလောလောဆယ်နိုင်ငံရေးအခြေအနေပဲအခုຫນွေဦးဒေါ်လာရေးမှာပါနေတဲ့လူငယ်တွေຫນွေဦးဒေါ်လာရေးမှာအခုဟိုဘယ်လိုပြောမလဲတူမီနဲ့သနပ်ပစ်နေတဲ့မင်းတပ်တို့နော်ဒီချင်းပြည်နယ်ကပြည်သူတွေလက်နက်ကင်ဒေါ်လာရေးလုပ်နေတဲ့ KIA တို့ KNU တို့ရခိုင်တပ်တော် AA တို့သူတို့မှာအပြစ်မရှိသူတို့ဒီသူတို့လူမျိုးလွတ်မြောက်ရေးအတွက်သူတို့ဟာတစ်ချိန်လုံးတိုက်ပွဲဝင်နေတာဒီနေ့မှမနေ့ကမှຫນွေဦးဒေါ်လာရေးဖြစ်တော့မှ KIA ကတိုက်ပွဲဝင်နေတာမဟုတ်အောင်ဆန်းစုကြည်ရှိနေလို့ KIA ကမတိုက်ရဲတာ KNU မတိုက်ဘူးဆိုတာအောင်ဆန်းစုကြည်ရှိနေလို့ KNU ကမတိုက်ရဲတာဘာဖြစ်လို့ KIA ကအောင်ဆန်းစုကြည်ရှိနေလို့မတိုက်ရဲလဲခင်ဗျားတို့မေးအောင်အောင်ဆန်းစုကြည်အစိုးရကအဲ့ချိန်တုန်းကတကပါလုံးကလက်ခံထားတဲ့အစိုးရအောင်ဆန်းစုကြည်အစိုးရကနေပြီးတော့အကြမ်းဖက်အဖွဲ့လို့ကြေညာလိုက်တာနဲ့ KIA ကပြဿနာရှိအကြမ်းဖက်အဖွဲ့လို့အောင်ဆန်းစုကြည်ကကြေညာလိုက်တာနဲ့ KNU ကပြဿနာရှိ
ဒါကိုကျွန်တော်ကပြောနေတာခမားတော့အခု NUG တကယ်လုံးမယ်ဆိုလို့ရှိရင်အောင်ဆန်းစုကြည်ထမိန်ကျုံအောက်ကနေထွက်လာအောင်ဆန်းစုကြည်ထမိန်ကျုံအောက်ကမထွက်လို့ရှိလို့ရှိရင်ကျွန်တော်တို့ကဘာမှဘယ်သူနဲ့မှစကားပြောလို့မရအောင်ဆန်းစုကြည်ထမိန်ကျုံအောက်ကနေမထွက်လို့ရှိရင်ကျွန်တော်တို့ကဘယ်သူနဲ့မှစကားပြောလို့မရဒါကဘာဖြစ်လို့ပြောလဲဆိုတော့တင့်ချက်မင်းအောင်လိုက်လူမျိုးတုံးတတ်ဖြတ်တဲ့ကောလူတသမမတိန်ကောင်နော်ဗမာပြည်ကိုဖျက်ဆီးတဲ့ကောင်မင်းအောင်လိုင်းအောက်ကကောင်တွေကလည်းစကားပြောလို့မရဘူးဒီအတိုင်းပဲအောင်ဆန်းစုကြည်ဟာတရားရဲ့အစွဲခံနာရတယ်လူခွင့်ရချိုးဖောက်တယ်စစ်တပ်ကောင်တွေပြောတယ်စစ်ခုံရုံးကောင်တွေပြောတယ်ရိုဟင်ဂျာတွေကိုကျမမသိဘူးပြောထားတယ်အောင်ဆန်းစုကြည်ပါဇက်ကရိုဟင်ဂျာဆိုတာတခွမှလာမပြောဘူးဒါလူမျိုးရေးဘာသာရေးခွဲခြားတဲ့မိမဆိုပြီးတကယ်ပါလုံးဝလက်မခံနာရတယ်မိမအဲ့ဒါကိုကျမတို့ကအောင်ဆန်းစုကြည်တို့ကပြောတယ်ကျွန်တော်တို့ကအောင်ဆန်းစုကြည်ပြောရင်စောက်ယူးတွေဖြစ်ကုန်မှာပေါ့ရခိုင်တပ်တော့ AA ကလည်းຫນွေဥဒေါ်လာရေးပေါ်တော့မှစစ်တပ်ကိုတိုက်နေတာမဟုတ်ဘူး KIA ကလည်းຫນွေဥဒေါ်လာရေးပေါ်တော့မှစစ်တပ်ကိုတိုက်နေတာမဟုတ်ဘူး KNU ကလည်းຫນွေဥဒေါ်လာရေးပေါ်မှစစ်တပ်ကိုတိုက်နေတာမဟုတ်ဘူးကျွန်တော်တို့လူမျိုးစုအဖွဲ့အစည်းတွေအကုန်လုံးကစစ်တပ်ကိုတိုက်နေတာနှစ်ပေါင်းကို10နဲ့ချီပြီးတော့တိုက်နေတာလူမျိုးစုဒေါ်လာရေးအဖွဲ့အစည်းတွေပြည်သူလူထုကစစ်တပ်ကိုနှစ်ပေါင်းရာနဲ့ချီဆယ်နဲ့ချီပြီးတော့တိုက်လာတာမင်းတို့ NUG ဆိုတာငါတို့ຫນွေဦးတော်လိုင်းရေးဖြစ်လာတော့မှမင်းတို့ CRPH ကပေါ်လာတာ NUG ကပေါ်လာတာအဓိကကမင်းတို့ကနိုင်ငံရေးကမင်းတို့နိုင်ငံရေးကဘာလဲဆိုတဲ့ကိစ္စအရေးကြီးတာကိုကမှန်တာပြောရရတယ်ကိုကမှန်တာလုပ်ရရတယ်ကိုကမှန်တာပြောရရတယ်ကိုကမှန်တာလုပ်ရရတယ်မိကနေဒါမှာအောင်ဆန်းစုကြည်အကြောင်းသွားပြောလို့ရှိရင်မိစောက်ယူကြီးဖြစ်သွားမှာပေါ့ကနေဒါမှာအောင်ဆန်းစုကြည်အကြောင်းသွားပြောရင်စောက်ယူဖြစ်သွားမှာပေါ့ကနေဒါကအောင်ဆန်းစုကြည်ကိုဂုံတူးဆောင်နိုင်ငံသားဘွဲ့ပေးထားတယ်ကနေဒါကအောင်ဆန်းစုကြည်အဲ့ဂုံတူးဆောင်နိုင်ငံသားဘွဲ့ကိုပြန်ထုတ်ပလိုက်တယ်အဲ့ဒီလိုနိုင်ငံမှာကျမကအောင်ဆန်းစုကြည်သမီးပါအောင်ဆန်းစုကြည်ကကျမတို့ရဲ့အတိုင်ပင်နိုင်ကြီးပါအောင်ဆန်းစုကြည်ကကျမတို့ရဲ့သမ္မတကြီးပါပြောစောက်ယူကြီးဖြစ်သွားမှာပေါ့အဲ့တော့ NUG ကရိုဟင်ဂျာအရေးမှလှုပ်ရှားမလို့ငါတို့ဗမာပြည်မှာနေထိုင်တဲ့သူတွေအားလုံးဟာသူတို့နိုင်ငံသားဖြစ်ခွင့်အခွင့်အရေးတွေအားလုံးကိုရအဲ့ဒီကိစ္စမှာရခိုင်သဘောမတူတာတွေကရင်သဘောမတူတာတွေငြိမ်းချမ်းအောင်သဘောမတူတာတွေအေးအေးကြီးသဘောမတူတာတွေဟိုလီယန်ပီနူသဘောမတူတာတွေနဲ့မဆိုင်တော့ဘူးနိုင်ငံသားအခွင့်အရေးရဖို့ကိစ္စလေဒါအစိုးရတိုင်းကလှုပ်ပေးရမယ်တောင်းမင်းတို့ဗမာပြည်မှာရှိနေတဲ့ကောင်တွေဟိုဗမာဆိုတဲ့စောက်စိတ်ဓာတ်ကိုပြောတာမင်းတို့နိုင်ငံရခြားမှာအမေရိကမှာနေနေတဲ့ဗမာတွေအင်္ဂလန်မှာနေနေတဲ့ဗမာတွေဥရောပမှာနေနေတဲ့ဗမာတွေစောက်ကိုချင်းစာတရားလည်းမရှိဘူးသရောင်းသားတွေကိုအမေရိကကိုရောက်တယ်နိုင်ငံသားမဖြစ်ဘူးဂရင်းကတ်ကင်ထားတယ်အမေရိကဟိုပြည်နယ်တွေ50အကုန်လုံးကိုပတ်သွားလို့ရနေတယ်ငါတို့ဗမာပြည်မှာအဲ့ဒါမျိုးပေးရမယ်ဆိုပြီးတော့မင်းတို့အမေရိကန်မှာနေတဲ့ဘယ်ဗမာတကောင်တမီးရမှာဒီလိုစောက်စကားမပြောဘူးအုတ်ကမင်းထွန်းတစ်ယောက်ကလွှဲပေးတယ်ABSF ကထွက်တယ်တို့ဟို NU NCGUV ဝင်ကြီးတို့စောက်တရောင်းသားတွေကတော့ပါရင်မင်းတို့ဘယ်နှခါပြောဘူးလဲငါတို့အမေရိကန်ကိုဒုက္ခတဲ့အဖြစ်နဲ့ပဲရောက်လာရောက်လာနိုင်ငံရေးခိုလုံတဲ့ကောင်နဲ့ပဲရောက်လာရောက်လာခိုးဝင်တဲ့ကောင်နဲ့ပဲရောက်လာရောက်လာငါတို့ဂရင်းတက်ကလေးပေးထားတယ်ငါတို့နေထိုင်ဝင်ပေးထားတယ်ငါတို့အမေရိကန်တပီးပြည်နယ်50မှာငါတို့အကုန်ပတ်သွားလို့ရတယ်ငါတို့အလုပ်လုပ်ခွင့်ရတယ်ငါတို့မိသားစုတွေကိုပြန်ခေါ်လို့ရတယ်ဘယ်တရောင်းသားတကောင်ပြောလဲမင်းတို့အမေရိကန်မှာရှိနေတဲ့ကောင်ဥရောပမှာရှိနေတဲ့ဗမာတွေအင်္ဂလန်မှာနေတဲ့ဗမာတွေမင်းတို့ကိုချင်းစာတရားမရှိဘဲနဲ့မင်းတို့စောက်ကလွဲတွေရှောက်လုပ်ပြီးတော့ NUG NUG လုံနေလို့ရတာမဟုတ်ဘူးအောင်ဆန်းစုကြည်ထမိန်ရောက်ကမင်းတို့အရင်ထွက်လာအောင်ဆန်းစုကြည်ထမိန်ရောက်ကအရင်ထွက်လာဘာမှရိုဟင်ဂျာတစ်ခုတည်းကို highlight လုပ်နေကြမလို့ဆာဆာနဲ့ရိုဟင်ဂျာခေါင်းဆောင်နဲ့လက်ညှိုးသုံးချောင်းထောင်လို့သိရမလားရိုဟင်ဂျာ3ယောက်ရှိတယ်ဆာဆာ3ယောက်ရှိတယ်လက်ညှိုးသုံးချောင်းထောင်လို့12ချောင်းဖြစ်လို့လေမင်းတို့ဘယ်ကောင်မှစောက်ကူဆိုင်လူခွင့်ရေးကိုတည်တည်ချာချာပြောဖို့လိုတယ်မင်းတို့ရိုဟင်ဂျာနိုင်ငံရေးသမားတွေနိုင်ရိုဟင်ဂျာခေါင်းဆောင်ဆိုတဲ့ကောင်တွေရဲ့နိုင်ငံရေးကိုလည်းငြိမ်းချမ်းအောင်လို့သဘောပေါက်တယ်အဲ့ကောင်တွေအကုန်လုံးလည်းစောင့်မိုးပွဲရာကြရိုဟင်ဂျာတွေအကုန်လုံးပြုတ်ပြလင်းလင်းပြောလို့ရှိရင်
မင်းတို့ရိုဟင်ဂျာတွေကိုထပ်ပြောမယ်မင်းတို့ဗဟာရှားကျွန်းကိုသွားတယ်မလားငင်းညာကိုဘာမှမပြောဘူးဘာလို့မပြောလဲအခုဘင်္ဂလားဒေ့ရှ်မှာရှိနေတာရိုဟင်ဂျာ1000လောက်ရှိတယ်ဗဟာရှားကျွန်းကိုသွားတာရိုဟင်ဂျာ1000လောက်ပဲရှိတယ်မင်းတို့အဲ့1000လောက်သေမှငါတို့ဟိုမှာရှိတဲ့ရိုဟင်ဂျာဟိုဘယ်လိုပြောမလဲ6သိန်း6သန်းကိုသိန်းကိုသန်းကိုသိန်း9000อ่ะအဆင်ပြေမယ်ဆိုတာသိတော့ငင်းကြောင်ဗျာရှာကျိုးကိုမပြောဘူးအဲ့ဒါနိုင်ငံရေးမင်းတို့အန်ယူဂျီကတေးသေးချာချာပြီးဖို့လိုတယ်အောင်ဆန်းစုကြည်ထမိန်ချုံနေတဲ့ခေါင်းလေးတေးချာပြီးဖို့လိုတယ်မင်းတို့အခုဒီရိုဟင်ဂျာတပန်းကျော်လောက်ရှိနေတယ်ဆိုတော့ဘင်္ဂလားဒေ့ရှ်နိုင်ငံကိုမင်းတို့ဗမာပြည်ကဆန်ကျွေးထားတာမဟုတ်ဘူးတကဘာလုံးကပတ်ဆံပေးထားကဘာပေါ်မှာဒုက္ခတဲ့အကြီးဆုံးဒုက္ခတဲ့နိုင်ငံကြီးအဲဒုက္ခတဲ့စခန်းကြီးဒီရိုဟင်ဂျာရဲကိုမဖြေရှင်းလို့ဘယ်သူမှအောင်မရဘူးအမေရိကန်ကထောက်ပံ့တယ်လို့ဥရောပကထောက်ပံ့တယ်လို့အင်္ဂလန်ကထောက်ပံ့တယ်လို့ဆိုတာဘောရစ်ဂျွန်ဆင်ရဲ့ဟိုအိတ်ထဲရလည်းတပြားမှမပါဘူးဘိုင်ဒန်ရဲ့အိတ်ထဲရလည်းတပြားမှမပါဘူးဥရောပသမဂ္ဂဟိုဥက္ကဋ္ဌရဲ့အိတ်ထဲရလည်းတပြားမှမပါဘူးပြည်သူတွေရဲ့အခွန်အနေနဲ့ဒီရိုဟင်ဂျာဒုက္ခတဲ့စခန်းကြီးကိုထောက်ပံ့ပြောရင်ဂျော့ဆိုရောကလာထောက်ပံ့တယ်ဆိုဂျော့ဆိုရောရဲ့အိတ်ထဲရပါတယ်ဘီလ်ဂိတ်ကလာထောက်ပံ့တယ်ဆိုဘီလ်ဂိတ်ရဲ့အိတ်ထဲရပါတယ်အစိုးရထောက်ပံ့တယ်ဆိုတာဂျိုးဘိုက်ဒန်ရဲ့ပတ်စံတပြားတစ်ချက်မှမပါဘူးသူ့လာတာတွေကနေပြီးတော့ယော့အင်ဆိုပြီးငါးချက်တစ်ဆယ်ထုတ်ပေးတာမဟုတ်ဘူးအဲ့တော့ NUG လုံမယ်ဆိုလို့ရှိရင်မင်းတို့ NUG သွားခြင်းနဲ့လမ်းကြောင်းကဘာလမ်းကြောင်းလဲ NUG အစိုးရဘယ်လမ်းကြောင်းကိုသွားခြင်းလဲငါတို့ကထမိန်ချုံပဲအောင်ဆန်းစုကြည်ကိုခေါင်းဆောင်ပြန်တင်မယ်။မင်းတို့ကမင်းတို့ထမိန်ချုံအောင်ဆန်းစုကြည်ကိုခေါင်းဆောင်ပြန်တင်နိုင်ငံတကာလက်မခံ။မင်းအောင်လိုက်လို့သံတော်သားမျိုးကိုစကားတည်းထဲမပြောဘူး။မင်းအောင်လိုက်လို့သံတော်သားမျိုးကိုစကားတည်းထဲမပြောဘူး။မင်းအောင်လိုက်လို့သံတော်သားမျိုးတော်မှာနားလေလေ။ဝီရသူလို့သံတော်သားမျိုးကိုပြန်သုံးလို့မရဘူး။တီတကူလို့ကောင်မျိုးကိုပြန်သုံးလို့မရဘူးဆိုတာမင်းအောင်လိုက်လို့ကောင်မျိုးတော်နားလေလေ။ဒါကြောင့်မလို့မင်းအောင်လိုက်ရဘာစပြောလဲ။သူ့အစိုးရတက်လာတဲ့အချိန်မှာရိုဟင်ဂျာတွေအကုန်လုံးပြန်ခေါ်ပါမယ်ဆိုပြီးအဲ့လိုမျိုးပြောထားတာမင်းတို့အဲ့ဒါကိုတောင်မှနားမလဲပဲနဲ့ NUG ကအောင်ဆန်းစုကြည်ထမိန်ချုပ်ပြီးတော့ရှောက်ပြောချင်တာပြောလုပ်ချင်တာလုပ်နေလို့ရှိရင်မင်းတို့တွေကငါတို့တော်လှန်ရေးကိုဖျက်ဆီးတာနဲ့အတူတူပဲအခုသေသွားတဲ့လူ900ကျော်ကိုဒုက္ခပေးတာနဲ့အတူတူပဲတော့အောင်ဆန်းစုကြည်ကိုမုန်းနေတာချစ်နေတာနဲ့မဆိုင်ဘူးတိုင်းပြည်အတွက်ကအရေးကြီးတယ်အောင်ဆန်းစုကြည်အတွက်ကအရေးမကြီးဘူးအောင်ဆန်းစုကြည်နောက်ထပ်အများဆုံးနေရနှစ်ပေါင်း100ပဲဗမာပြည်ကနှစ်ပေါင်း1000သိန်းသန်းချီပြီးတော့ဗမာပြည်တည်ဖို့အရေးကြီးတယ်ဗမာပြည်သူလူထုကဒီမိုကရေစီနဲ့တရားမျှတမှုရဖို့အရေးကြီးတယ်ဒီမိုကရေစီဘေးမှာဖယ်ထားအောင်တရားမျှတမှုရဖို့အရေးကြီးတယ်ညီတို့တွေကရှောက်ပြောနေတယ်မင်းအောင်လိုက်မဲ့စစ်ရသည်ဝက်ကောင်ဆိုပြီးရှောက်ပြောနေတာအောင်ဆန်းစုကြည်ကိုလည်းအာဂျင်တီးနားမှာတရားစွဲထားတယ်ဝင်းမြစ်ကိုလည်းတရားစွဲထားတယ်ထင်ကျော်ကိုလည်းတရားစွဲထားတယ်မင်းတို့မင်းအောင်လိုက်တယောက်တည်းကိုပဲစစ်ရသည်ဝက်ကောင်ဆိုပြီးရှောက်ပြောမနေနဲ့မင်းတို့အောင်ဆန်းစုကြည်ကိုအော်စတြေးလျမှာတရားစွဲတယ်အော်စတြေးလျမှာတရားစွဲလဲစွဲရောဘာဖြစ်လဲအာခဏခဏခဏဖြစ်ပြီးတော့ထွက်ပြေးလာတယ်သဘောပေါက်လားအော်စတြေးလျအကောင်တွေကိုမေးကြည့်မင်းအားရကြောင့်မို့ဩစတြေးလျမှာရှိနေတဲ့ဟိုဆရာကြီးတွေပေါ့အဲ့ဆရာကြီးတွေကလည်းတည်တည်ချာချာပြောဖို့လိုတယ် NUG ကိုမင်းတို့စောင့်ရမ်းစောင့်ရမ်းနေစွတ်ပြီးတော့ထောက်ခံမနေနဲ့မင်းတို့ကအခုကငါတို့ຫນွေဦးတော်လန်ကြီးကိုမင်းတို့ NUG ကောင်တွေဖျက်ဆီးသလိုဖြစ်နေတယ်မင်းတို့ပြည်သူလူထုအကုန်လုံးကို NUG ကစော်ကားသလိုဖြစ်နေတယ်ကိုမင်းတို့ဗမာစကားပုံနဲ့ပြောတာရှိရမလားကိုစည်းတဲ့မြင်အထီလာအမလာကိုယ့်အကိုတေချာပြီးဖို့လိုတယ်မင်းတို့စည်းတဲ့မြင်ကအထီတွေအမတွေမဟုတ်ဘူးမင်းတို့စည်းတဲ့မြင်က LGD မြင်ဖြစ်နေတယ်ဂွေသင်္ကန်တာရတယ်အဲ့လိုဖြစ်နေတယ်ဂွေသင်္ကန်ပြီးဖြတ်ပေါက်ချုပ်တုပ်နေတဲ့မြင်လျှောက်စည်းမနေနဲ့အကုန်မွေတွေကြိုက်ကုန်နေတယ်ဒါပေမဲ့ငင်းညောင်းပြောတာရှင်းရှင်းလေးရယ်မင်းတို့အမေရိကန်လွှတ်တော်တစ်ခုလုံးကိုပါငင်းညောင်းဆိုငါနယ်ဆဲမှာမင်းတို့ကုလသမဂ္ဂအတူရေးဘူးချုပ်ရှိတယ်မှာကူတာရက်ကိုပါငင်းညံ့အောင်ငါးနယ်ဆဲမှာဆဲလို့ရတဲ့အခွင့်အရေးဖြစ်အောင်ကိုကဖန်ပြီးဖို့လိုတယ်အခုပြောနေတာကမင်းတို့ NUG ကိုအကြဉာဏ်ပေးတာဗမာပြည်အတွက်မင်းတို့ NUG ကိုအကြဉာဏ်ပေးတာတော်လှန်ရေးအောင်ဖို့အတွက်မင်းတို့ကိုအကြဉာဏ်ပေးတာ
အောင်ဆန်းစုကြည်ထမိန်အောက်ကနေထွက်လာဘာမှအယောင်မပြောပြမယ်ဗမာတွေစောက်ယူးတွေပြောနေတဲ့ဟာတွေရှိတယ်ဘာပြောနေလဲသိလားအခြေခံဥပဒေမရှိလို့တို့ချက်တာမရှိလို့တို့ကျမတို့အခြေခံဥပဒေကအမေရိကန်အခြေခံဥပဒေနဲ့အတူတူပဲဆိုပြီးပြောလို့ရတယ်စောက်ဖို့တွေလျှောက်ပြောမနေနဲ့ငင်းကြအောင်လို့အဲ့ဒါကိုပြောနေတာမဟုတ်ဘူးအာချက်တာ1တွေ2တွေ3တွေ4တွေလျှောက်ပြောမနေနဲ့ကျမတို့ရဲ့အခြေခံဥပဒေကအမေရိကန်ဥပဒေနဲ့အတူတူပဲပြောလိုက်တယ်ဘာဖြစ်လဲအတီးပဲစောက်ယူစောက်ပေါ်လို့ရှောက်ပြောမနေနဲ့ရဲတွေရှေ့နေတယ်လို့သိတယ်မလားအမှုဖြစ်ပြီးမှနောက်ကလိုက်ရတဲ့ကိစ္စမျိုးတွေဘတော်မှမလုံးပဲကိုကနိုင်ငံရေးနိုင်ငံကိုဥဆောင်နေတာကိုကနိုင်ငံရေးသမားနိုင်ငံကိုဥဆောင်နေတာနိုင်ငံကိုကောင်းအောင်လုပ်ပေးနေတာပြောလို့ရတယ်ကျမတို့ဗမာပြည်ရဲ့အခြေခံဥပဒေကအမေရိကန်အခြေခံဥပဒေနဲ့အတူတူပဲမင်းတို့ကုလသမဂ္ဂဘာပြောမလဲအမေရိကန်အစိုးရဘာပြောမလဲမင်းတို့လူ့အခွင့်အရေးချိုးဖောက်တာကျင့်ဝတ်တွေဖောက်ပြက်နေတာမင်းတို့အမေရိကန်ဖောက်ပြက်နေတာကုလသမဂ္ဂဖောက်ပြက်နေတာနော်ဒီတရုတ်တွေရုရှားတွေဖောက်ပြက်နေတာကျမတို့ဖောက်ပြက်တာမဟုတ်ဘူးဆိုကိုကအဲ့ဒီလိုပြောရတယ်အဲ့ဒီလိုမျိုးကန်ရတယ်စောက်ယူလို့လို့စောက်ပေါ်လို့လို့အောင်စားစုကြည့်ထမိန်ချုပ်ပြီးတော့ဗမာပြည်ကလူတွေကြက်အောင်ရှောက်လုပ်နေလို့မရဘူးဗမာပြည်ကလူတွေအကုန်လုံးဆိုတာမင်းတို့ကမင်းတို့နိုင်ငံရေးရေချိန်မြင့်နေပြောနေတာနော်ငကားမင်းဆန်လင်းနောက်ကိုလိုက်သွားတာလဲဒီလူတို့ပဲဝီစတန်ဝေအောင်စားစုကြည်လောက်သွားတာလဲဒီလူတို့ပဲရိုးရင်းကြတွေကိုတတ်တာကောင်းတယ်ပြောတာလဲဒီလူတို့ပဲစောက်ရင်းမပါတဲ့ဒီလူတို့ဒီလူတို့ဆိုပြီးတော့ရှောက်ပြောမနေနဲ့အချင်းထဲလို့ရတဲ့လူတို့ကိုရှောက်ပြောမနေနဲ့လူတို့ကိုစော်ကားလို့မရဘူးเนาะကျွန်တော်ပြောတာရှင်းရှင်းလေးရဲ့လူတို့ကိုစော်ကားတာမဟုတ်ဘူးလူတို့ကိုစော်ကားတာမဟုတ်ဘူးဝီရသူနောက်ကိုလိုက်သွားတာလဲဒီလူတို့ပဲဝီစတန်ဝေအောင်စားစုကြည်လောက်တာလဲဒီလူတို့ပဲငကားမင်းဆန်လေးနဲ့တိတယ်မှာတွန်တေးရအိမ်မှာရှိသမျှမြေချောင်းတွေမှာကမ်းလှမ်းပြတ်ပြီးတော့ကြည်နေတာလဲဒီလူတို့ပဲအောင်စားစုကြည်ကိုမဲထဲတာလဲဒီလူတို့ပဲစောက်ရင်းမပါတာလဲဒီလူတို့ပဲအဲ့တော့လူတို့ကလူတို့ပဲလူတို့ကိုခေါင်းဆောင်တဲ့လူကလမ်းမှန်နီးမှန်ပြဖို့လိုတယ်လူတို့ကိုခေါင်းဆောင်တဲ့သူတွေကနီးမှန်လမ်းမှန်ပြဖို့လိုတယ်ဘာမှရှောက်စောက်ဖို့တွေရှောက်ပြောနေတဲ့ကောင်တွေကိုလည်းအများကြီးရှိသေးတယ်ဖွဲ့စည်းပုံအခြေခံဥပဒေကအရေးကြီးတယ်တို့ချက်တာကအရေးကြီးတယ်ဘာတစ်ခုမှစောက်ရေးမပါဘူးဘာမှအရေးမကြီးဘူးပြောလိုက်လို့ရတယ်ကျမတို့အခြေခံဥပဒေသည်အမေရိကန်သမ္မတဟိုအေဗရာဟင်လင်ကွန်းတို့ရေးခွဲတဲ့အခြေခံဥပဒေနဲ့အတူတူပဲဘာဖြစ်လဲဘယ်ကောင်ပြောမလဲဘယ်ကောင်ပြောမလဲအဲ့တော့စောက်ရေးမပါတဲ့ဇာတ်တွေသိပ်ပြီးတော့ပြောမယ်မင်းတို့ NUG ကတိုင်းပြည်ကိုဥဆောင်ပါလားတိုင်းပြည်ကိုဥဆောင်မယ်ဆိုလို့ရှိလို့ရှိရင်ရှင်းရှင်းလင်းလင်းလို့တိုင်းပြည်ကိုဥဆောင်မယ်ဆိုလို့ရှိရင်ရှင်းရှင်းလင်းလင်းလို့ဟာငါတို့ခေါင်းဆောင်အောင်ဆန်းစုကြည်အာဂျင်တီးနားမှာအမှုဆိုင်ကိုသွားပါအော်စတြေးလျမှာဆွဲထားတဲ့တရားဆွဲထားတဲ့အမှုတွေတော့ဖြစ်ရှင်းမှာမင်းအွန်လိုင်းလိုကောင်ကိုစကားနဲ့ထည့်ပြောကြမလို့မင်းအွန်လိုင်းကလုံးဝဝတ်တက်ဖြစ်နေတာရိုဟင်ဂျာတခုတည်းကို highlight လုပ်လို့မရဘူးဗမာမွတ်စလင်တွေလည်းခန်းနေရတယ်ဗမာတရုတ်တွေလည်းခန်းနေရတယ်သေတယ်ထဲမှာဗမာတရုတ်တွေလည်းပါတယ်သေတယ်ထဲမှာဗမာတရုတ်တွေလည်းပါတယ်ဒါကြောင့်မလို့အခုဒီအမေရိကန်အောက်လွှတ်တော်မှာကြားနာပွဲဖြစ်အောင်လုပ်တဲ့လူတွေဘလောက်ဆောက်ချက်တွေကွဲကုန်လဲအဲ့တော့ကျွန်တော်တို့ကအများကြီးပြောချင်တာမဟုတ်ဘူးမင်းတို့ KIA တွေ KNU တွေစောက်ဖို့တွေလျှောက်ပြောမနေနဲ့ငါတို့ KIA တို့ KNU တို့ရခိုင်တပ်တော် AA တို့ဆိုတာမင်းတို့ຫນွေဦးဒေါ်လာရေးပေါ်တော့မှငါတို့ထွက်တိုက်နေတာမဟုတ်ဘူးအဲ့တော့နောက်ဆုံးထပ်ပြောအောင်မယ်အခုအချိန်ထိခင်ဗျားတို့လက်ထားကိုတောင်းတင်အကောင့်တွေတိတ်မြင်ပြီးမနှက်ဖန်တပည့်စင်ကာပူကြော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NUG ကိုထောက်ခံနေသေးလားလက်ထားကိုတောင်းတင်အကောင့်တွေတိတ်မြင်ပြီးမနှက်ဖန်တပည့်စင်ကာပူကြော်တက်မယ်ဆိုတဲ့အတွေးခေါ်မျိုးတွေနဲ့ NUG ကိုထောက်ခံနေတာလား CRPH ကိုထောက်ခံနေတာလား
လုံးလို့ရတဲ့ကိစ္စတွေကိုခင်ဗျားတို့ကိုကြိုပြောတာအခုကျွန်တော်အဲ့လိုပြောတာစစ်တပ်ကកောင်းနေទីသွားလို့ရှိရင်မအေလိုတွေကယူသုံးအောင်မယ်ကတော့ပါရဲ့အဲ့မင်းအောင်လိုက်လို့သံတောင်းသားမျိုးတွေကယူသုံးအောင်မှာဖွဲ့စည်းပုံအခြေခံဥပဒေကပြောကြမလို့အမေရိကန်ဖွဲ့စည်းပုံအခြေခံဥပဒေကကျွန်တော်တို့လောလောဆယ်သုံးမဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ပါတယ်အဲ့မှာပါတဲ့အပိုက်1နှစ်3လောက်ကိုဖမ်းပြီးကောက်ရွတ်ပြလိုက်အမေရိကန်တွေပါကျွေပြီးတော့မျက်ရည်တွေပါအလုံးလိုက်ပြီးပြုတ်ကြကုန်ဆောက်ရေးမပါတဲ့စကားတွေပြောမနေနဲ့အာတိုင်းရင်းသားတွေဆွဲထားတဲ့အခြေခံဥပဒေကိုယူသုံးလို့ရတယ်လို့ပါတော့အဲ့တိုင်းရင်းသားတွေဆွဲထားတဲ့ဟိုအခြေခံဥပဒေလဲဆောက်ရေးမပါတဲ့ကောင်တွေလှုပ်ထားတဲ့ကောင်တွေစိန်ဝင်းတို့ခွန်အောက်ကာတို့အဲ့လိုမျိုးမအေလိုးတွေလှုပ်ထားတဲ့အခြေခံဥပဒေလဲသုံးမနေနဲ့အောင်ထူးတို့တွေဆွဲထားတဲ့အဲ့ဒီဟာတွေလဲရှောက်သုံးမနေရှောက်ပြောမနေစိတ်စရာမရှိဘူးစိန်ဝင်းဆိုတဲ့ကောင်လဲဘာမှမဟုတ်အောင်ထူးလဲဘာမှမဟုတ်ဘူးခွန်အောက်ကာလဲဘာမှမဟုတ်ဘူးတခါလဲပြောလိုက်လို့ရတယ်အမေရိကန်မှာသုံးတဲ့အခြေခံဥပဒေကကျမတို့လောလောဆယ်ကရင်ဆွဲထားတဲ့အခြေခံဥပဒေပါပဲ။ဘာဖြစ်လဲ။အတိပေါက်ပေါ့။အဲ့လိုမျိုးအမေရိကန်အခြေခံဥပဒေကိုကျမတို့ကကင်ပါတယ်ပြောလိုက်တာနဲ့ရိုဟင်ဂျာကိစ္စရောဘာဖြစ်အောင်လဲ။ဘာမှဖြစ်တော့ဘူး။တရုတ်ကိစ္စရောဘာဖြစ်အောင်လဲ။ဘာမှဖြစ်တော့ဘူး။စောက်ရင်းမပါတဲ့ကိစ္စတွေမလုပ်နဲ့။ထမိန်ချုံကနေအရင်ထွက်လာ။ငါတို့တိုင်းပြည်ကိုအစ်စ်ကပြန်စမယ်ဆိုတဲ့အတွေးခေါ်နဲ့ထွက်လာခဲ့။ကျွန်တော်တို့ပူးပေါင်းဖို့အစီအစဉ်ရှိတယ်ကျွန်တော်ပြောတယ်ဗမာပြည်မှာကရွေးချယ်စရာအများကြီးမရှိဘူးဗမာပြည်မှာကရွေးချယ်စရာအများကြီးမရှိဘူးစစ်တပ်နဲ့နော်စစ်တပ်ကိုအတိုက်ခံလုပ်တယ်လို့ဒီနှစ်ခုမှာဟဲ့အောင်မင်းဘယ်အောင်ထောက်ခံလဲမေးတယ်ဆိုလို့ရှိရင်ငါအသိခံမယ်ဆိုပြီးပြောလို့ပဲရတယ်မထောက်ခံတဲ့ကောင်ကရန်သူဖြစ်မှာ哦ကျွန်တော်က NUG ကိုမထောက်ခံဘူးဆိုလို့ရှိရင်ဒီကောင်ကစစ်တပ်တလန်ဖြစ်မှာငါစစ်တပ်ကိုမထောက်ခံဘူးဆိုလို့ရှိရင် UNG ကစောက်ရေးမပါတာမင်းကဘာလို့ထောက်ခံလဲဆိုပြီးပြဿနာအတက်ခံအောင်မယ်အဲ့တော့ကျွန်တော်ပြောတာဟိုခေါင်းကိုတော့ဥနောက်ကိုတော့ကိုဘာလုပ်နေလဲဆိုတာကိုသိဖို့လိုတယ်စောက်ရေးမပါတဲ့ကိစ္စတွေရှောက်ပြောမနေနဲ့ကိုပြောရမှာရှိရှိလေးကျွန်တော်တို့ဗမာပြည်ကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်တယ်ဗမာပြည်ကကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်တယ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံတစ်ခုဖြစ်တဲ့အတွက်အကာအကွယ်တွေလိုအပ်တယ်ကုလသမဂ္ဂအဖွဲ့ဝင်နိုင်ငံကိုပေးရမယ့်အကာအကွယ်မျိုးလိုအပ်တယ်ကျွန်တော်တို့ကလောလောဆယ်အခြေခံဥပဒေကကျွန်တော်တို့ဆွဲဖို့လည်းအခြေအနေမရှိဘူးနော်ဘာတော်လန်ရေးဖြစ်နေတာရှိသမျှဖွဲ့စည်းပုံအခြေခံဥပဒေတွေဆိုတာလေဗမာတွေရေးဆွဲထားတာရှိသမျှဖွဲ့စည်းပုံအခြေခံဥပဒေတွေဆိုတာလေဗမာတွေရေးဆွဲထားတာ1949အခြေခံဥပဒေလည်းဗမာတွေပဲဆွဲတာ1949အခြေခံဥပဒေလည်းဗမာတွေပဲဆွဲတာเนาะဟို1962ကြော်ပြီးတော့ဆွဲတဲ့1984အခြေခံဥပဒေလည်းဗမာတွေပဲဆွဲတာ2008အခြေခံဥပဒေလည်းဗမာတွေပဲဆွဲတာအဲ့တော့ဒီဗမာတွေဆွဲတဲ့အခြေခံဥပဒေတွေကိုကျွန်တော်တို့သုံးလို့မရဘူးကျွန်တော်တို့အမေရိကန်အခြေခံဥပဒေကိုလောလောဆယ်ကင်သုံးထားတယ်အော်အမေရိကန်တွေလည်းအဲ့မှာကြီးနေတာသိရမှာအာကျွန်တော်ကြည်စမ်းငါတို့အမေရိကန်ဥပဒေကိုဗမာတွေကကိုးကားထားတယ်ကြည်စံအေဗရာဟင်လင်ကွန်းတို့ရူစ်ဘဲတို့တိတယ်မှာအာဘာတွေအကုန်ဆောက်ရေးမပါတဲ့အလုပ်တွေမလုပ်နဲ့ခင်ဗျားတို့ပြောလိုက်လို့ရှိရင်ခင်ဗျားတို့တော့နိုင်ငံတကာမှာဘွဲ့ရလာတဲ့ကောင်တကောင်မှမရှိနိုင်ငံရေးသိပ္ပံနဲ့တိတယ်မှာကြောင်းပြီးတယ်မအီလိုးတွေကြီးပဲဆောက်ရေးမပါတဲ့အလုပ်ကိုမလုပ်နဲ့အရင်ဆုံးခင်ဗျားတို့လောက်ရမှာအောင်ဆန်းစုကြည်ထမိန်ကျော်အောက်ကထွက်လာအဲ့ဒါပုံကိုရေးမုန်းလို့မဟုတ်ဘူးတိုင်းပြည်အတွက်ပြောနေတာအလုံးပဲကျေးဇူးအများကြီးတင်ပါတယ်ဒီနေ့ပြောတဲ့ထဲမှာရိုင်းနာဆိုင်နာတွေပါတာတို့เนาะခင်ဗျားတို့နဲ့မကြိုက်တဲ့ကိစ္စရှိတယ်ဆိုလို့ရှိရင်ကျွန်တော်ကိုခွင့်လို့ဒါကြောင့်မလို့ရိုဟင်ဂျာတွေကိုကြိုပြောထားတယ်အစိုးရကကျွန်တော်ပြောတယ်ရိုဟင်ဂျာတွေပျားချကျုံကိုပြောင်းတယ်ကျွန်တော်ဆူတောင်းနေတယ်မနက်ဖြန်မှုန်တိုင်းဝင်ပါစေတပတ်ကမှုန်တိုင်းဝင်ပါစေဘာဖြစ်လို့ကျွန်တော်အဲ့ဒါဆူတောင်းနေလဲမပေးပဲနဲ့ဘာမှမရဘူးမပေးပဲနဲ့ဘာမှမရဘူးဘင်္ဂလားဒေ့ရှ်ကလည်းကျွန်တော်တို့ရိုဟင်ဂျာတွေကိုချစ်လို့ဆိုပြီးတော့သူ့နားမှာခေါ်ထားတာမဟုတ်ဘူးစီးပွားဖြစ်နေလို့ခေါ်ထားတာပရှားရှားကျုံကိုဘာဖြစ်လို့သူတို့ပြောင်းလဲငှားစားဖို့ပြောင်းတာပရှားရှားကျုံမှာတိရမှာဗလီတွေဆောက်ပေးတယ်တို့အဆောက်အဦတွေဆောက်ပေးတယ်တို့ရှောက်ပြောနေတာအဲ့ဒါတွေအကုန်လုံးကုလသမဂ္ဂကဒီမှာဆောက်ထားတဲ့ကုန်ကြမ်းစိတ်တွေအကုန်လုံးကုလသမဂ္ဂကပေးရမှာမြေငှားကပေးရမှာအခန်းငှားကပေးရမှာအိမ်ငှားကပေးရမှာတကယ်လို့ရိုဟင်ဂျာတွေဗမာပြည်ပြန်သွားလို့ရှိရင်အဲ့ဒီကျုံမှာသူတို့ဘင်္ဂလားဒေ့ရှ်နိုင်ငံသားတွေလာထားမှာအဲ့တော့ဘာဖြစ်လဲညင်ညောင်းအောင်ပြောတယ်သေအဲ့မှာပရှားရှားကျုံကိုသွားတဲ့ရိုဟင်ဂျာတွေတွေကအကုန်လုံးတည်သွားတဲ့အကြောင်းမဟုတ်ဘူး။ဒါဆိုလို့ရှိရင်နိုင်ငံတကာလူသေးလာလို့ရှိရင်မေးစရာဖြစ်လာမယ်၊ပြောစရာဖြစ်လာမယ်။အဲ့ဒီခါကြတော့မှဒါရိုဟင်ဂျာအရေးကလည်းပြန်ပြီးတော့ထလာ။တရားကြောင်လို့ညီညာကဘာမှမပြောတာ။နိုင်ငံရေးကနိုင်ငံရေးလို့ပြောရတယ်။
စောက်ရေးမပါတဲ့1949ဥပဒေလေးစောက်ရေးမပါတဲ့1980ဘလောက်ဥပဒေလေးမင်းတို့ကဆွဲထားတဲ့အဲ့အခြေခံဥပဒေမှာဘယ်တိုင်းရင်းသားတစ်ကောင်တမိပါလဲ1949အခြေခံဥပဒေဆွဲတာဘယ်တိုင်းရင်းသားတစ်ကောင်တမိပါလဲဘယ်တိုင်းရင်းသားတွေရဲ့သဘောတူညီချက်ပါလဲမင်းတို့ပြောနေ1984တော့ပါတော့ဥပဒေလေးအခြေခံဥပဒေတိုင်းရင်းသားတွေရဲ့အခွင့်အရေးကိုမင်းတို့လေးစားခဲ့လား2008အခြေခံဥပဒေတိုင်းရင်းသားတွေအခွင့်အရေးကိုမင်းတို့လေးစားခဲ့လားစောက်ရဲမပါတဲ့အခြေခံဥပဒေတွေကိုမပြောနဲ့အဲ့ဒါကြောင့်ဗမာပြည်ကရှေ့နေလို့ပါလို့ဆိုတဲ့ကောင်တွေအကုန်လုံးကတော့ပါရဲ့မရိမှုပါလို့ပြောနေလို့ရှိရင်လွတ်အောင်လုပ်ပေးနေတဲ့ကောင်တွေကြီးပဲအဲ့တော့ထားပါတော့ဗျာခမတို့ကခမတို့စဉ်းစားငင်းညောင်းအောင်တော့အပြောဆိုမတတ်တဲ့ခါကျတော့ကြိုက်တဲ့ကောင်လည်းရှိမှာမကြိုက်တဲ့ကောင်လည်းရှိမှာအကောင်လည်းအပိတ်ခံရမယ်အစဲလက်ခံရမယ်အဲ့တော့တိုင်းပြည်နဲ့နော်တိုင်းပြည်အတွက်ကအရေးကြီးတယ်လူတွေအတွက်ကအရေးကြီးတယ်အားလုံးပဲကျေးဇူးအများကြီးတင်ပါတယ်ဒီလောက်ပါပဲ